အတိုင်းအဆမသိတဲ့သူတွေကြောင့်အချိန်တွေကုန်ရတာလူပင်ပန်းရတာငွေကုန်ရတာတွေကြုံဘူးလားညီမလေးနှစ်30လောက်ရှင်သန်ခဲ့တဲ့အမကတော့အတိုင်းအဆမသိတဲ့သူတွေကြောင့်မကြာခဏပင်ပန်းပါတယ်အတိုင်းအဆဆိုတဲ့သဘောကိုညီမလေးသိအောင်ပြောပြရရင်ကိုပြောမဲ့စကားရဲ့လိုအပ်မှုမလိုအပ်မှုကိုပါဝင်ဖို့လိုအပ်မှုမလိုအပ်မှုနဲ့ငွေကုန်ရမယ့်နေရာဟုတ်မဟုတ်ဆိုတာတွေဟာအတိုင်းအဆသဘောရဲ့အခြေခံလို့ဆိုရမယ်ညီမလေးဒီနေရာမှာတော့စကားပြောခြင်းရဲ့အတိုင်းအဆသဘောကိုဆွေးနွေးအောင်ဆိုနော်မြတ်စွာဘုရားဟာအတိုင်းအဆရှိတဲ့စကားသာပြောစေပြီးအတိုင်းအဆမသိတဲ့စကားပြောဆိုနေခြင်းကိုချီးမွမ်းတော်မမူဘူးကွဒီလောက်ဆိုအတိုင်းအဆသိပြီးစကားပြောခြင်းဆိုတာကိုညီမလေးနားလည်မယ်ထင်ပါတယ်တခါတရံကိုကအတိုင်းအဆသိပါလျက်နဲ့အတိုင်းအဆသဘောကိုနားမလည်သူတွေကြောင့်မလိုလားတဲ့ဒေါသထွက်ရတာတွေရှိတတ်တယ်တပားသူအာမှန်မအာမှန်မသိနားချိန်လားဆိုတာမလေးလားပြောခြင်းမှန်မပြောခြင်းမှန်မသိပဲစကားတွေစွတ်ပြောတာမျိုးကိုအားနေလို့ဆိုပြီးသူတစ်ပါးအချိန်ကိုပါလိုက်ဖြုံးတတ်တဲ့သူတွေကြောင့်စိတ်ညစ်ဖူးလားညီမလေးရေအမဖြင့်အဲ့ဒီလိုအတိုင်းအဆမသိတဲ့သူတွေနဲ့ကြုံနိုင်မိတ်ဆွေစရင်တွေကဖြုတ်ချလိုက်တဲ့နာမည်တစ်ခုတိုးတာပါပဲကို့အချိန်ကိုတန်မိုးထားခြင်းဟာကိုတန်မိုးထားခြင်းအပြင်တပားသူကိုလည်းတန်မိုးထားခြင်းပဲညီမလေးရေအချိန်ပိုတစ်ခုထွက်လာတိုင်းလေ့လာစရာအသစ်တွေလေ့လာလို့ဘဝတိုက်ပွဲတိုင်းကိုအနိုင်တိုက်နိုင်တဲ့သူပဲဖြစ်ရမယ်ညီမလေးအစားကိုလည်းအတိုင်းအဆသိမှကျမ်းပါမယ်ခန္ဓာကိုယ်ကြစ်လစ်လို့ပတ်ဝန်းကျင်ကအားကြသူဖြစ်မယ်ငွေကိုအတိုင်းအဆသိတော့စီမံခန့်ခွဲမှုကောင်းတဲ့သူဖြစ်မယ်ဒါကြောင့်အတိုင်းအဆသဘောကိုကျွမ်းကျင်လို့ကိုအကောင်းဆုံးလမ်းညွှန်သူဖြစ်ပြီးတပားသူအချိန်ကိုလေးစားတတ်သူတွေနဲ့သာစုံစည်းပါစေလို့ဆုတောင်းပါတယ်နော်